အားလုံးပဲမင်္ဂလာပါကျွန်တော်ဘေးနားမှာအခုရှိနေတဲ့တန့်လေးอ่ะဒါ single လေးอ่ะတန့်အမျိုးအစားတွေကနောက်ထပ်ဟို type ပေါ့เนาะအမျိုးအစားကွဲတစ်မျိုးပေါ့เนาะဒီ single လေးอ่ะတန့်ကဘာကွာလဲဆိုပုံမှန် single လေးอ่ะတန့်ဆိုလို့ရှိရင်သူ့ရဲ့ဒီအောက်ကဒီတန့်ကိုတဲ့အပေါ်မှာကျွန်တော်တို့ဒီမိုးကပေါ့เนาะ fly sheet ကမပါပါဘူး single layer တက်မှာဆိုလို့ရှိရင် double layer တက်မှာဆိုလို့ရှိရင်ကြတော့အပေါ်က fly sheet ထပ်ပါလာပါတယ် fly sheet ကလည်းတန့်ကြီးတစ်ခုလုံးကိုအုပ်ထားပါတယ်ဒါပေမဲ့ဒီ single layer တက်ကကြတော့ fly sheet ကတဝက်လောက်ပဲအုပ်တယ်သူရဲ့အဓိကရည်ရွယ်ချက်ကတော့ကျွန်တော်တို့ပုံမှန် single layer တက်နေတဲ့မိုးတံကိုပူခံနိုင်တဲ့အမျိုးအစားဖြစ်တဲ့ single layer တက်ရိုးရိုးတက်မှာဆိုလို့ရှိရင်အပေါ်ကဒီလိုမျိုးရှေ့ထွက်နေတဲ့အုပ်ထားတဲ့ fly sheet အသေးလေးမပါပါဘူးဒါတော့သူ့အမျိုးအစားကတော့ကျွန်တော် single layer နဲ့ double layer ကြားထဲအမျိုးအစားလေးတစ်ခုပေါ့နော်သူ့မှာဝင်ပေါက်ထွက်ပေါက်ကရှေ့မှာတစ်ပေါက်ရှိတယ်ဟိုးနောက်မှာလည်းတစ်ပေါက်ရှိတယ်အတွင်းမိုင်းမှာကြတော့ချင်းစကားလေးတစ်ခုပါလေးရေပေါ့နော်နောက်ဒီသူ့ရဲ့ရေဆိုခံနိုင်တဲ့အတိုင်းဒါကဒီ ground sheet ကကျွန်တော် PU 3000 mm ရေဖိအားတန်ကိုခံနိုင်တယ်ဒီ fly sheet ကကြတော့ဒီလည်းပဲ PU 3000 mm ကိုခံနိုင်တဲ့အမျိုးအစားဖြစ်တယ်ဆိုတော့ 2D ပုံမှန် single layer တက်နေသေးကပဲဒါပေမဲ့ပုံမှန်ရိုးရိုး normal single layer တက်တဲ့ဆိုင်ရင်ဒီတန်းကမိုးရေကိုပုံပြီးခံနိုင်တဲ့အမျိုးအစားဖြစ်တယ်ပုံမှန်ကျွန်တော်ကလောတို့အင်းလေးတို့ tracking တွေတွားတဲ့ခါကျရင် single layer တက်နေရနင်းနေပါကြီးကြတဲ့ခါကျလို့ရှိရင်ခေါင်းမိုးကနေပြီးတော့ရေတွေပါရင်လည်းစိတ်တက်တာမျိုးရှိတယ်ဒါပေမဲ့ဒီကောင်ကခေါင်းမိုးကနေရေစိတ်တာမျိုးမဖြစ်ဘူးဆိုတော့ကျွန်တော်ဒီတန်းလေးကိုဘယ်လိုတက်ဆင်ရလဲဆိုတာကိုအခုလဲဆက်ပြီးတော့ပြပေးမယ်เนาะ